ဟုတ်ကဲ့ပါဒေါ်မမဝေပါစိတ်သာပါဟုတ်ကဲ့ပြောပါခင်ဗျာဟုတ်ကဲ့ပါကျွန်မအသက်58နှစ်ရှိပါပြီဟိုကျွန်မပထမတရားစခန်းနေဟိုကျွန်မအနာဂတ်ဆရာတကြီးမှာလည်းကျွန်မထိုင်မှုပါတယ်ဖောက်တော့ရမှာလည်းထိုင်မှုပါတယ်ဒါမျိုးနဲ့ကျွန်မအဲ့ဒီမှာထိုင်တော့ကတော့ဒီတပတ်တို့ဆယ်ရက်တို့လောက်ပဲကျွန်မအများဆုံးထိုင်ရတာဗောလေအဲ့လိုတပတ်တူဆယ်ရတူအများဆုံးထိုင်ရတဲ့ခါကြတော့လည်းပဲတမာရီဟိုထူထောင်တဲ့အခါမှာဥမာအနာဂတ်ဆရာတဲကြီးဆိုရင်ကျမတို့ကဟို၄ရက်နဲ့တမနဲ့ဟိုတမာရီကိုထူထောင်ရပါတယ်။နောက်ရက်ကျမဝိပဿနာကူရပါတယ်။ဝိပဿနာကူတဲ့ထဲမှာ၃ရက်လောက်၄ရက်လောက်ဆိုတော့ဟိုကျမတို့အနေနဲ့ရတယ်ဝန်ထမ်းလဲဝန်ထမ်းဖြစ်တော့ဟိုဘယ်လိုပြောမလဲဆိုဟိုဆက်ဝင်လို့ရတယ်ပဲအဆင်ပြေစက်တက်ငန်ငန်နဲ့အဲ့လိုမျိုးတွေပေါ့လေတစ်နှစ်ပြီးတစ်နှစ်အဲ့လိုမျိုးဖြစ်ခဲ့ပါတယ်။အခုကျမတို့ဒီမောင်းတော်မြေစင်းတော်ရမှာကြတော့ကျမရဲ့မိတ်ဆွေတယောက်ကနေပြီးတော့အကူကြီးလေးနဲ့ကျမတက်လိုက်တဲ့အခါကျတော့ပထမကျမအဲ့ဒီဟိုဂရုတဲကိုကျမဝင်ပြီးတော့အရင်ဆုံးဟိုတရေတရားတွေကိုကျမလေးလာလိုက်ပါတယ်ရှင်အဲ့လေးလာလိုက်တဲ့အခါကျတော့ဒီပထမတမာတိထူထောင်တာတွေနောက်ဝိပဿနာကုတာတွေနောက်အဲ့ဒီဟိုဖျားဖူးတာတို့ဘာလို့ပေါ်ဒီအဲ့ဒါတွေကတော့ကျမပထမတော့မသိသေးဘူးပေါ့ဒါတမာတိထူထောင်နေဆိုတာကိုလည်းကျမတိတ်ပြီးတော့သဘောမပေါက်ခဲ့သေးဘူးပေါ့လေနောက်ပိုင်းကြာကမှဒီတမာတိကိုဒီလိုနည်းလေးနဲ့ဟိုရက်ရှည်လေးကိုအဲ့လိုမျိုးဒီထူထောင်သွားတယ်ဆိုတာကိုကျမအခုတရားအထုတ်နေရတယ်တဖြည်းဖြည်းသိလာတဲ့အခါမှာဒီတမာတိထူထောင်တာလေးကိုကျမတော်တော်လေးကိုကျေနပ်အားရမိပါလေရှင်အဲ့လိုဒီလိုပထမတော့ကတော့ဒီ3 4ရက်5ရက်၄ရက်ခွဲပေါ့၄ရက်ခွဲဆိုရင်မယ်ကျမတို့ကအဲတမာတိထူထောင်ပြီးတော့ဘုပ္ပတနာကူရတဲ့အခန်းမှာကြတော့ဟိုဘယ်လိုခေါ်မလဲဆိုတော့စိတ်စိတ်ဆက်ဆက်ပေါ့လေကျမတို့မသိခဲ့ရဘူးပေါ့လေနောက်ပြီးတော့အခုကြတော့ကျမတို့ဒီမောင်းတော့မြေစင်းမောင်းတော့တော့ရမှာကြတော့ဆရာတော်ဖရာကလည်းပဲညာတိုင်းညာတိုင်းတရားလေးလဲဟောတယ်နောက်ဟိုနောက်သင်္ကန်းစာလေးတက်ရမယ့်ဥစားလေးတွေကိုလည်းဆရာတော်ဖရာကနေပြီးတော့တပီးပီးတပီးပီးနဲ့အဲ့လိုမျိုးကျမတို့တင်ရပေးတဲ့အခါကျတဲ့အခါကျတော့ကျမတို့ကယောကြချက်ကျမတို့ကလားအင်မတန်မောအင်မတန်ကိုကျမအဲ့ဒါကိုသဘောကျနှစ်သက်တယ်ရှင်အဲ့ဒါအဲ့ဒီဝိပဿနာကူးတဲ့အခါမှာကျတော့ကျမတို့ကပထမဟို၃ရက်လောက်ဆိုရင်ကျမတို့ကဝိပဿနာကူးတာကိုဟိုအဲ့လိုမျိုးနည်းနည်းပါးပါးဒီလူလှုပ်ပူတာလေးတွေအေးတာလေးတွေလှုပ်တာလေးတွေရှားတာလေးတွေဒါလေးတွေပဲကျမတို့သိခဲ့ရတယ်ဒီမြေစင်းမောင်းအောင်တော့ရမှာကျတော့ဒီလိုလှုပ်ရှားနေတာလေးတွေကဒီညံစင်လေးတွေဥမာယူဟိုရုပ်ကိုရှူတာလေးတွေဟိုနံကိုတိရှူတာလေးတွေဒီရုပ်တွေဖြစ်ပြထားကိုရှူတာလေးတွေအိ္ိဆာဒုက္ခအနတ္တအဲ့ဒါလေးတွေမှတ်တာလေးတွေကအဲကျမအတွက်ကိုတကယ်ကိုတန်ဖိုးမဖြစ်နိုင်ပါဘူးရှင်အဲ့ဒါမျိုးလေးတွေကျမဒီညံစင်လေးတွေပဲမှကျမတော်တော်လေးကိုကျမဟိုစ조사ပြီးတော့လှုပ်ရှားတဲ့ဟိုထိုင်နေကြင်ညာတဲ့ခါမှာတော်တော်လေးကျမမှလည်းပဲဟိုတရားလေးလည်းရခဲ့ပါတယ်အဲ့ဒီအတွက်လည်းဆရာတော်ကိုဒီမှာတော်တော်လေးကိုထူကျေးဇူးတင်ပါတယ်ပြီးတော့အဲ့ဒီလိုမျိုးတရားတွေကျမတွေ့လာတဲ့ခင်မှာကျမဘလို့စိတ်ကူးမနေဆိုရင်ကျမတငယ်ချင်းတွေကျမရဲ့အမေအဲကျမရဲ့လှုပ်ဖို့ကင်ဘက်တွေအဲအဲ့လိုမျိုးတွေကိုကျမမျှဝေခြင်းတယ်သူတို့တွေကိုလည်းပဲကျမညဘက်ဆိုလို့ရှိလို့ရှိရင်သူတို့ကသူတို့ရှိကိုကျမတရားလေးတွေပို့ပို့ပေးတယ်အာဒီနေ့တရားတော့ဒီဖုန်းသင်္ကန်းစာတော့ဒီလိုသင်္ကန်းစာဟုတ်မို့ဆရာတော်ဘုရားဟောတဲ့ဒီလင်းလေးတွေပေါ့လေလင်းလေးကိုလည်းကျမတို့ပို့ပေးတယ်သူတို့ပို့ပေးတဲ့ခါကျတော့သူတို့တွေလည်းသဘောကျပါလေရှင်။အမင်းနဲ့သူတို့ကတော့ကျတော့ဘလို့လဲဆိုတော့ဟိုအချိန်ကိုတိတ်မယူတတ်တော့ဟိုအလုပ်ကြီးရှိသေးတယ်တခြားဟာတွေရှိသေးတယ်ဆိုပြီးတော့သူတို့ကတော့ညင်းတယ်ဒါမင်းနဲ့ကျမတရားလေးတွေကိုတော့အမြဲတမ်းကျမပို့ပေးတယ်ကျမညင်မလည်းပို့ပေးတယ်။နောက်ကျမရဲ့ကျောင်းဆရာမကြီးနောက်ကျမရဲ့လှုပ်ဖို့ကိုင်းမဲ့တည်းအဲ့လိုမျိုးကျမတရားလေးတွေပို့ပေးတယ်သူတို့ကလည်းကျေးဇူးတင်နေတဲ့နောက်သူတို့လည်းပဲအစဉ်သိတဲ့အခါကျတော့သူတို့အဲ့ဒါမျိုးလေးကိုဝင်ဖို့သူတို့တွေလည်းပဲစ조사နေပါလိမ့်ရှင်နောက်တစ်ခါကျတော့ဗာလဲဆိုကျမအချိန်တွေကိုတော်တော်လေးတန်ဖိုးထားရလာတယ်ပြီးခဲ့တဲ့အချိန်တွေပေါ့အခုကိုဗစ်ကာလမှာကျမအကြောင်းဆရာမဖြစ်တဲ့ကိုဗစ်ကာလမှာပထမရက်တွေဘာရက်တွေအချိန်တွေကိုကျမအရင်ကိုပဲဟိုဟိုနှမျောတယ်ပေါ့လေအခုဒီလိုတရားအထုံနေတဲ့အချိန်လေးကိုကျမတော်တော်လေးကိုတန်ဖိုးထားတယ်ကျွန်မတို့ကုံသွားတဲ့အချိန်တွေတောင်ကျမတကယ်နှမျောမိတယ်ဒီမြေစင်းတရားတော်ကိုနာကြားခြင်းအဖြစ်ခါတိုင်းကျမတို့ကမသိရတဲ့ဒီယုံနံနေရဲ့အကြောင်းတွေပေါ့ယုံနံနေရဲ့အကြောင်းတွေယုတ်တရားဖြစ်ပြနေတာတွေနောက်ခန္ဓာကိုယ်မှာဖြစ်နေတဲ့ဝေဒနာတွေကိုသီးခံတတ်တာတွေအဲ့ဒါမျိုးတွေပေါ့အဲ့ဒါမျိုးတွေကျမလေးအကျိုးကျေးဇူးတွေရတယ်ပေါ့ပထမဆုံးကတော့တရားတော်ထိုင်တော့ထိုင်နေပေါ့ထိုင်နေတဲ့
တခါတလေကြလို့ရှိရင်ညောင်းနေဆိုစိတ်ထဲမှာပြင်းညင်းလာတာပေါ့အဲဒီတခါကျတော့ဟိုကျမဗုဒ္ဓနှုတ်တရီတို့နောက်ပိုင်းဆိုရင်ကျမဉာဏ်စင်းနေဘုံဘုံကနေဟောတဲ့ခါကျလို့ရှိရင်ဗုဒ္ဓနှုတ်တရီပွားတယ်ဟိုမေတ္တာနှုတ်တရီမေတ္တာဘာဝနာနှုတ်တရီဆိုတဲ့ကကျမမှာဒီခန္ဓာကိုယ်ထဲမှာလှုပ်လှုပ်ရှားရှားလေးတွေပူပူချင်းချင်းလေးတွေဖြစ်လာပြီအဲအဲ့ဒါကိုပဲကျမမှာဟိုပီတိဖြစ်ရတယ်ပေါ့လေပီတိဖြစ်ရတဲ့ခါကျတော့ငါဒီတရားကိုကြကြလေးအားထုတ်မယ်ဒီဟာဒီဟာလေးကိုငါသိအောင်အမြဲတမ်းသိသွားအောင်အမြဲတမ်းငါဟိုဟိုဒီတရားလေးတွေနှိစ္စဒုက္ခအနတ္တအဲ့ဒါလေးတွေကိုကိုမှတ်နိုင်အောင်ပေါ့အဲအဲ့ဒါမျိုးလေးတွေဖြစ်အောင်ဆိုလို့ကိုယ်စိတ်ကအမြဲတမ်းအဲ့ထဲမှာကျမထဲမှာအမြဲတမ်းတွေးတယ်နောက်တစ်ခုကကျတော့ဘယ်အရာဖြစ်ဖြစ်ပေါ့လေဟိုတခုခုလေးကိုပေါ့ပတ်သက်ကြီးတဲ့လူတွေတွေးလိုက်လို့ရှိရင်အော်သူတို့လည်းโอ้ดีโออาอุ้มเหมงาแลโออาอุ้มเหมตูโลแลโอนี่เดดีละซินเยบาล่ะเอออะห่าမျိုးလေးดิจม่าလေးအဲ့ဟာမျိုးလေးดิจม่าဟိုဟာဘလူခေါ်လဲဆိုဟိုသူတို့ကိုကြည်ပြီးတော့จม่าအဲ့လိုတရားကြတယ်ဗောလေအဲ့ဟာမျိုးလေးดิจม่าမှတ်တက်လာတယ်ဗောမှတ်တက်လာတယ်နောက်တစ်ခုကကြတော့ဘာလဲဆိုရင်မြေတာနှုတ်တရီကိုပွားလိုက်တဲ့ခါကြလို့ရှိတယ်ရေအဲจม่าအမြင်နဲ့အေးချမ်းသွားတယ်အဲ့အေးချမ်းသွားတဲ့အရာတာကိုจม่าတကယ်နှစ်တက်တယ်ကြမလို့အခုဆိုလို့ရှင်ကျမတော်တော်အေးချမ်းချမ်းလေးနေတတ်နေပြီကျမတရားဟိုတရားထိုင်နေတရားမထိုင်နေအချိန်မှာပထမဟိုမနေမိုးလင်းလာလို့ရှင်ကျမဟိုဝေယဝိဇ္ဇာလောက်တယ်အေးရဝေယဝိဇ္ဇာလောက်တယ်ကျမမနေစွန့်တော့ကတ်တယ်တရားထိုင်နေတရားထိုင်ကျမကြာကြာလေးထိုင်ပြတယ်အိုးတော့ဆိုကျမ15မိနစ်တို့မိနစ်20တို့လောက်ပဲထိုင်နေအခုဆိုရင်ကျမတော်တော်ကြာကြာထိုင်နေတယ်ဖျားဘူးတင်ကန်းစာလေးဆိုကျမ2နာရီလောက်ကိုထိုင်နေတယ်အဲ့အလောက်ထိကျမမှာဟိုလေတရားတရားတွေရှိသွားတယ်ပေါ့အဲ့လိုမျိုးပေါ့ပထမတစ်ခါတော့ဟိုလုံးဝဆိုလို့ရှိရင်တော့ကျမအဲဟို15မိနစ်မိနစ်20ပေါ့အဲ့လောက်ကလေးတော့ကျမထိုင်နေပေါ့အခုဆိုလို့ရှိရင်ဟိုတရားမထိုင်ရလို့ရှိရင်စိတ်ထဲမှာတမျိုးဖြစ်တယ်တနေ့ကိုကျမ3ချိန်ထိုင်နေပေါ့ညနေဆိုရင်တော့4ချိန်ထိုင်နေပေါ့အဲအဲ့လိုမျိုးလေးကိုအဲ့လိုမျိုးထိုင်မဲ့အချိန်အဲနည်းလေးတိတ်ဆိတ်သွားတယ်ဆိုရင်ကျမတရားထိုင်ညင်းသွားပြီအဲ့လိုတရားထိုင်နေလို့လည်းပဲအဲကျမရဲ့မိဘပေါ့ကျမအမိရှိသေးတယ်ကျမအမိကိုတတိယရဲ့ဒီကိုပေးပြီးလို့ရှိရင်ကျမအမိရှိသွားမယ်အမိကိုဒါမျိုးလေးတွေပြောပြရမယ်ပေါ့အဲအဲ့လိုတငယ်ချင်းတွေတွေ့လို့ရှိရင်လည်းကျမအဲ့လိုမျိုးလေးပြောပြရမယ်အဲ့လိုစိတ်ကလေးလည်းဖြစ်တယ်အဲနောက်တရားမထိုင်ခင်ချိန်တုန်းကတော့အချိန်ကြီးပိုနေသလိုပေါ့လေအခုအချိန်ကျတော့ကျမမှာအဲတရားထိုင်နေတခါလေအားရင်ကျမအဲမောင်းနှောင်မြည်စင်းကအပတ်စဉ်ကတရားတွေရှိတယ်အပတ်စဉ်ကတရားတွေကိုကျမဒေါင်းလို့ဆွဲထားတယ်ဒီကိုတော့ကျမအဲတရားမထိုင်ခင်တုန်းကတည်းကအဲတရားတွေကိုကျမဒေါင်းလို့ဆွဲပြီးတော့နားတယ်နားပြီးလို့ရှိတယ်ခုနှစ်ရက်ရှစ်လောက်လဲကြာကြာကျမအဲ့မှာဖောင်ဖြည့်တယ်ဖောင်ဖြည့်ပြီးကျမအဲ့ဒီအနေဇက်တိုက်ပဲကျမအเจ้าမှာကိစ္စတာဝန်ရှိတယ်ဆိုလို့ရှင်ဆရာမကြီးကိုကျမခွန်တောင်းလို့ကျမဒီကမဒီမှာကျမတရားလေးထိုင်နေလို့မလို့နောက်ကြမှာကျမလာပြရစီပြက်မှာကျမတအားဆိုးတာပဲအဲ့ဒါအခုမထိုင်ခင်နဲ့ထိုင်ခင်နဲ့ဆိုလို့ရှိလို့ရှင်ဟိုတော့ဆိုလို့ရှိရင်ဖျားရှိခိုးတယ်ကျမ15မိနစ်လောက်ထိုင်နေပေါ့အခုဆိုလို့ရှိရင်ငါတနေ့ကို2ချိန်3ချိန်လောက်ထိုင်နေတယ်အဲ့လိုမျိုးစိတ်ကလေးအဲ့လိုမျိုးဖြစ်တယ်ဟိုစိတ်ထဲမှာလည်းအေးချမ်းနေတယ်လို့ထင်ရတယ်နောက်ပြီးတော့အဲ့လိုခုနကလိုညံစင်းနေတနေ့တနေ့ဖုံဖုံကနေပြီးညံစင်းနေကိုဟောတဲ့ခါမှာအော်ကိုဖြစ်လေတာလေးနဲ့ဖုံဖုံဟောတာလေးနဲ့ကအဲတိုက်ဆိုင်လို့ရှိတယ်ရှင်စိတ်ထဲမှာတအားကိုကြည်နူးတယ်ဖြစ်အဲအဲ့လိုမျိုးလေးကျမပါအခုဆိုလို့ရှိရင်တော်တော်လေးကိုကျမအေးချမ်းချမ်းလေးနေတတ်ပြီးအချိန်လေးကိုလည်းပဲကျမတံမိုးထားတတ်သွားတယ်အဲ့လိုမျိုး